ตนาดอนนี่ 2559 ขุนเซงาคุณนี่ตดอลาซันเดซะ 3 เย 2013 คุณนี่ดีซิมาลา 15 เยยังกุไดเดตาจีเมยังกุมยุเนตาตนาเอวัญญีฐานะตาตนาโรท้องกาปิ่นบาวิอุสีฐานะสมุทรีเปิ่มมันโหตวินเซยจิมบาปิโลอติ เจตุရှင်ဆွေဦးမင်းဆရာတော်ဘုရားကြီးအားဥထိတ်တာပူဇော်လေးရဲ့စုပေါင်းဓမ္မပူဇာသဖြင့်ခန္ဓာနိုင်မင်္ဂလာတော်မြို့နယ်အနန္တရကွဲ့ကျန်စတလန်အမှတ် ยะบุไรโจบันเจอปายณะเสตยาธีตนาโดติกะเนญะตะวะตะเปญขันธาโกยัสสุปูโซจิงภิสาติญญะยะอะโยกัปปะโกติหิปิยัมปะเมยังกาลังกะรณโดติทุกขะราณิเขรังกะโดโลกะหิตายานาโทนะโมมากะรุณิกัตตะตัตตะยอนาโทวินิยะญะสวาตัตตะวะอิฉันนาสีปาโลลาตองดะกุมปองคะทะภิ นาถามีญาจินสินโนมยะพะยาติกัปปะโกติหิปิกะรีกะวาอะเยตั่วตินชาโดภิ่นตอนแลอัปเปมีอันเยตั่วไตตาพอพะเจงงามะสวนไหนมาโดกาลันลิอะตินเจไถณีกะวาสีจาโดกาละปัดโล โลกหิตายะตัตตะโลกะอิอโจสีบวาอะโลงา อดีตโกเรณีองค์สาอัตถะฉิเลอิงกามิตรจีมาตมิตาเนตถาสนิสุญญีหุจติถะเวงาตเวอสุอลุนเคยินโนอมุโรโกกรณโดพยาภิยันยีตันโจกุอาถุโตมุยะติภิภิเคระนเลฉิเมลุงอัตถะสงเลยะณะลุงไสวังกุรออิเปมัญญินโน กระดาบวะตนันจิ่งพันญาสวายောက်တော်มุเกยาชาลีภิมหากรุณีกัตตตะเตวะมะยินเวตาเกตุตนาฉิเขมหากรุณาရှင်ဖြစ်တော်မူသောတန်တဏတတဝိနိယမြာစွာတတဝါဤฉันသာစီပါလိုလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖရာအား นโมอยู่ติเปียงเปาะมังโกลิยอ่วยกระโรอยู่จุสิขูจินติอัตถุเบเวตุสินสิมะตุยဖြစ်ပါစေတည်းလောကသားတို့အတွက် ญาบุไรโจบันเจอปาย20พระยายဖြစ်သူရောက်ပြီးတဲ့နောက်မြတ်စွာဘုရား17နှစ်မြောက်တတ္တဝါဖြင့်49နှစ်အရွယ်မှာရာဇဂိုမြို့ရဲ့တောင်ဘက်မှာရှိတဲ့ရာဇဂိုမြို့ကိုပတ်ရံပြီးတော့တည်ရှိနေတဲ့ တောင်တန်းနေရဲ့တောင်ဘက်လွင်ပြင်ဒေသဒက္ခိဏဂီရီလို့ခေါ်တဲ့အရတ်မှာဝါဆိုဝါကတ်တော်မူခဲ့တယ်အဲ့ဒီဒက္ခိဏဂီရီလို့ဆိုတဲ့အရတ်ထဲမှာဧကနာလာလို့အမည်ရတဲ့ပုံသားရွာကြီးတစ်ရွာရှိတယ်အဲ့ဒီပုံသားရွာကြီးမှာမြတ်စွာဘုရားဝါဆိုကဝကတ်သရရင်သုံးတဲ့အချိန်မှာ တုတ်တန်တစ်ခုမှတ်မှတ်ရရဟောကြားခဲ့တာတခုရှိတယ်ပေါ့အဲ့ဒီတုတ်တန်ကိုကတိပါရဒွါစတုတ်တန်လို့မှတ်တမ်းတင်ထားလို့သိရှိရတယ်ပေါ့နော်ဘယ်နှခုနှစ်ကဝါဆိုတယ်ဆိုတာ
Ditema Didi Jaja Pobjada Mahodole Sessa Biro Chide Kama Magara Dai Dekina Giri Limbian Dita Jima Igana La Sure Puna Yama Yaswabia Joya Biro Dito Dangu Hore Esuro Satwam Yang Wakade Chenunga Deep Shipshane Chunga and Lu Tilu Mataja Dibidika Dara Mingon Sarah Yaji Yede Mahaburu in Jane Malebe Dito Dane Bada Biro Shinlin Pobya Tara Shide Bono Wasos in a Bada Tajaro Bura Wanda Takata Shiva Nida Prince Gari Dema Padma wa bema sure, dudiya wa dadiya wa srota wa bema sure. Eri wasin li, madande intara liri jamulu. Yeswabya bema nire sura tikwin yalu, non jesu din ziya kaunipo. Vini changa nire ma jime suyin, yeswabya beyani bejuare sura. Taroli, asizinde ja, phobya thara shire. Kukilu, Tema Bara Vesidebo Mansa Viro Chino Yar Mansa Chino Digwen Yara Divinin, Jesu Temu Kauna E Bidika Domo Ma Babsilu Yesuari Udika Diri Jaja Pomabjara Le Soro Yesuare Bo Ye Chirago Pobjani Yalu Velu Kilubio Mame Yes, so is the main, but done like a buguri dreadle, Joshi the book. The ma and nidarago, may you be the gentle buguri photo, yes, so I take don't wimu. Baga don't win aronso, the yadamaga poo don't win. A yejira name a yemejira Nakurema, you am a so you know, yejira you will see the book. Shikika sao sarane made sui nole Yesweri diri jaja yagao yalime Dodo No de sao ne kima Yeswabya puenge rapshito De yarmari gu Ore tradition lu kore No de sao ne kima Hoa rapshito jau Sare ma yimade chingbai maholu No de sao are esuro Yesweri ga mapu kei napo no The need to come, Maya Mesura. A chipia digger, Nizim chipia nida, sir. Digging in Nepsi and the back house, sir, Mapu Doro Kayenabo. Tidane Tanau, Mataro, the Lauji, Bamajibu, Jem Mapu, sir. The Lama, yet those a shinny, caught those a Maya Mapsi dredger. Daddy Dragger, Nene Wondo, Wombulu, shitty. Dajamulu, or a tradition, no death sound neck him. Yes, very good. This is all Oh, but the Oata Biro ignore the corabo, no? They be dog, Dario, Adima, Madu, Venet, Tabi Kere. Chilai resolution, no? Quinlon Nine and the Tarakuwe. Again, yes, very that money look. They are a little man solution. Poor you do the report. Yes, where Madeira is social muria, boom yahoo and I am born. Tajamu, yes, where Yim Jibu, Paya so marori, Majima Jamu, a poor yeti day look. Diloes Abe Janga Maleve, Chasin Somjatara, he sheeted one. Or a tradition look or a notice on a care. Kaniki a twin at what do you room yahoo, no? Kaniki a twin it. Tane bada viro, the chuluri ala meja repo. Yes, of ya letega Sabi mabo dilu, meira la, mire pogule mire. Mada yedazia ekra machilu la, dilule mira si. Mahobau Sabi yedale side. Akra le shire. Todo gani akra nero tujima tumamo.
Yamasabi ekraveti. Pagankika ekra nekani ekra, quebja chanadovi. Dam yamaza de kureve, she did. Dinangan denangan even, nibound the tongue jare, kama, pionre doare, so she dabo. Yama ekra lebe any sendwella raronu. Tomai madango, laila bido. Lila rebuguria, inia domai ma, the chenunga tonga gere. Brahmi sore ekra, chibu bido, yama ekra, chilla. Eri ekra di ani bido, pionwella repsin the coup. Kaji solution. Brahmi ekra ma, belu yi taro solution. Chachika kalibe. Eri chachika kalia. Alanguwa wu chachika kali yi chi lai lushi. Chachika kalima, a boa. Town bichi besoy, a boa. A bordere town nida li shide. Outside nida shide, pinapa ma shide. Pinapeka haliria, kui doa vido. A bord town nida li piao lai lushi, kaji pita veda. Anyone kaji pilara, dilu salon wine pilara, daya pilara, mogu. Brahma lay down salon, and he will see Kaji Pilla. Say when Zalushi, Yama swears on Django Chibese, Kaji Ekra, sends him John Labo, Chita Pobjatarashi. Odu dasura, Chitin Labo, Yama Ekra, Bebon Biona, the list. Yama Ekra, Mamma, who the Chananga Ekrari. Agum Yama Lumuria, English Ekra, look, they need it. A B C D dia dega English ekra mahupu. Uraba yaudah kama English lekra English ekra lu. Tua biolu si. Zaman ni ru jana nengah lu dia macai fu menemu. Tru Uraba masih dia nengah ni aloha di ekra betul. Era English ekra mahupu tru Roma ekra lu kore. Tapi nonga Uraba degu nama Yesus dale. Roma Empire ji chi so tha le niya ji phit lo Roma lu myo re thong myo re akra ai ri akra go be Europa nangan da re ya set le pi lo thong pyu ni cha da Myanmar ro da English go tin ya da phit do English akra ne pyo da English akra ro ma hou phu Roman akra lo dilo ye kho de Roma akra ai ro lo akra so da Atanya tinggi dari ubjora. Jaman yang aye, biamalum yuri enoga tuh de atanya ulebe. Tinggi dana jida matare kama. Ekra sura pshilara mo. Atanya tinggi da ekra di uci biro. Berdua atan tuh di jida metuh onlu thangira. Emda mac Jesus tinja kau ne. Eri atan tuh di ne. Luriye atango pompo thara di dilo solura po pompo thara eri pompo thare atai atango thain chaung mu ya atwe le be atan thain kriya le ri tawo myu tingita le ri pa de de myama lu myo ri ja lo chi le ka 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 lo ye de kha ma ka ji ye cha ka lo ye tha lo shin ka lo phat ma be Nauka apyaukali nalun thayalai deka ka mahoudovu kaapse dhwara. Eri apyaukali dhya thayin thara. Di tango thayina. Aasore tango nene shibiro lulai dhya tamyo. Ya onlo dhilo thayin thara. Kajibo ma tete ten lai do kansore tamse on thayin bhe thara. Pagkavye di tang liriya ka sura bo ma di ka piwi pimye ye biro. Apa ni biro, apa kali dengan lain, kalau mampat dahulu, kalau papiannya, awam ni kali itu terlalu, kan pihda biasa, no, nabi kali teru, kalau pihda biasa, kaka, kiki, kuku, keke, koko, kan kapo, ada lu senyum, yang malu muri, api zamalah, kenapa sih, dom juga lepo, api zari ulilah, bule pokuri, tuh jalan. Senakusi, dalam dalam itu senyum senyum. Ekra ni, adan itu pion leh tuar. Kansur leh, adan ha mui fala leh hari cipe kono. Elu ekra ni, si do lebe. Di kene
ยัสสาวะยาฮ้อจาเรปาลีเอกขราเปหาแลลุเมลุชิงฮะเนาะอภิโทปิโวยะมะสิบุเปียวเมซอยินเนาะยัสสาวะยาฮะมกระไดมาเตียฮ้อแก่ดาဖြစ်တော့จ้ะเตลွန်ซาริโหชาวีปะบาซุอะยีตาမရှိဘူးလားဆိုရှိတယ်ရှေးကယဟန်နေဟာလေခာသိပ္ပဆိုတယ်စာရေးခြင်းအတတ်နဲ့ပတ်သက်ပြီးတော့ဆွေးနွေးကြတာကိုမြတ်စွာဘုရားက အေးစာရေးခြင်းအတွက်ဆွေးနွေးနေမဲ့အစာကိုတရားကိုနှလုံးသွင်းတာပို့ကြိုးရှိတယ်လို့ဟောဘူးတယ်နော်အဲ့တော့လေခာသိပ္ပဆိုတာရှိတယ်စာရေးခြင်းအတွက်ရှိတယ်တခါဗေမိသာရမင်းကြီးကဇရဏတုတ်ကိုဟိုပါကစ္စတန်ကနေ့ပါကစ္စတန်နိုင်ငံမှာရှိတယ်ပက်ရှဝါတို့ဒေသမှာရှိတယ်ခန္ဓာရတိုင်းကပုဂ္ဂုတတိဘယင်းကြီးစီလှမ်းပြီးတော့စာတစောင်းရေးတယ် မမြင်ဘူးပဲနဲ့ဂုံတယ်တွေကနေတဆင်မိတ်ဆွေဖြစ်ကြဗေမိသာရမင်းနဲ့ပုဂ္ဂုတတိမင်းတို့ဟာမိတ်ဆွေဖြစ်တယ်ဗေမိသာရမင်းကြီးကမဂ္ဂရာတိုင်းကပုဂ္ဂုတတိဘယင်ကခန္ဓာရာတိုင်းကအပြန်အလှန်နေလက်ဆောင်နေပေးပြီးတော့မိတ်ဆွေဖြစ်ကြတဲ့အခါမှာဗေမိသာရမင်းကြီးကဓမ္မလက်ဆောင်ရေးသားပြီးတော့ပေးပို့တယ်ဆိုတာစတယ်မှာမှတ်တမ်းရှိတယ်ပေါ့အဲ့ဒီဓမ္မလက်ဆောင် ပေးတဲ့အခါမှာအခရာစာလုံးဟာဘယ်ပုံလဲဆိုတာလေးကိုသဲလွန်စာအနေနဲ့ရေးသားဖော်ပြထားတော့စလုံးက၄ထောင်စလုံးနဲ့ခေါင်းစည်းချင်းညီးနေတယ်တဲ့ဒီလိုဆိုတဲ့တော့အစင်လေးကကြည့်လို့အမတမကောင်းတယ်၄ထောင်စလုံးနဲ့ရေးသားပြီးတော့ရံကိန်စိဝိတ္တံဣဒဝါဟူရံဝါစတဲ့ဖရာတေရနာတရားယရနာသံဃာယရနာပေါ်ထွန်းနေပြီဆိုတဲ့အကြောင်း တရင်ပါတဲ့အနေနဲ့ဓမ္မလက်ဆောင်ပေးခဲ့တာရှိတယ်ပေါ့အဲ့ဒီစာဖတ်ပြီးတော့ပုဂ္ဂုတတိဘုရင်ကြီးကလည်းပဲအလွန်ကိုသရောကောင်းစိတ်ရှိတာဖြစ်တော့ကြမကြဘူးတဲ့ဒီတရားတွေကြားနာလိုက်ရတာစာပေဖတ်ရှုရင်းကြားပြီးတော့နောက်ဆုံးမှာဒီကျင့်စဉ်တွေပါထည့်ရေးထားတော့အဲ့ဒီကျင့်စဉ်တွေအတိုင်းကျင့်ပြီးတော့ဇန်နေပါရီရပြီတိတ်တဆိတ်ဘုရင်ကြီးဟာ ကောင်းတုံးပြီးသင်္ကန်းဝတ်ပြီးတော့နန်းတော်ကနေကိုရောင်ဖြောက်ပြီးထွက်လာခဲ့ပြီမကရာတိုင်းဘက်ကိုခီးဆက်လာခဲ့တယ်ဆိုတဲ့ဓာတုဝိဝင်ကတော့ကိုဖတ်ရှုကြည့်မယ်ဆိုရင်ဒီဇလန်ပါတယ်ပေါ့နော်အဲ့တော့မြတ်စွာဘုရားလက်ထက်တုန်းကစာပေရေးသားမရှိတာမဟုတ်ဘူးရှိတယ်ရှိတော့လည်းပဲ စာပေရေးသားမှုကိုအလေးမထားဘူးစာသင်တယ်ဆိုတာနှုတ်ထဲနှလုံးထဲရမှအာဂုံရမှအာဃလူဆိုတဲ့အဆိုတိုင်းပဲအာဂုံကြက်တာကိုပဲဦးစားပေးတယ်အဲ့ဒီခေတ်က memorize လုပ်ထားဘူးတမိုးထားတယ်မရဘဲနဲ့စာရွက်ကလေးနဲ့ရေးမှန်နေရင်လူညံ့လို့ထင်တယ်အဲ့ဒီခေတ်ကဒါသူခေတ်နဲ့သူပဲနော်မဆရာမလိုဘူးအာဂုံရအောင်ကြိုးစားပြီးတော့ တတိရေပညာရေမှညာနေလွန်ကောင်းတဲ့ခေတ်မှာတော့မြေတမတန်ဖို့ရှိအဲ့ဒီတွေးခေါ်ဟာဘယ်ထိအောင်ရောက်လာတော့ဆိုလို့ရှင်လောကနိတိထိအောင်ရောက်လာတယ်ဆိုတာတတိထားမိကြလိမ့်မယ်ညမလူမျိုးတွေရခိုင်နှောင်းကဆယ်တောင်တွေမှာတင်းလာတဲ့ဘုန်းတော်ကြီးကြောင့်ပညာရေးမှာလောကနိတိဆိုတာရှိတယ်ပေါ့နော်အဲ့ဒီမှာပါပါတော့ပုတ္တကေသုစယန်သိပ္ပံပရဟတိတုယန္တနံ အထေကိစ္စေသမုပ္ပန်နေနတ္တံသိပ္ပံနတ္တံထဏံ။အဲ့ဒါသဲလွန်စာလေးပဲ။အော်ရေထရက်ဒီရှင်းကိုအလေးပေးတဲ့အခါအေးစာအုပ်ထဲမှာရှိတဲ့အတတ်ပညာဟာကိစ္စဝိစ္စရှိလာလို့ရှင်ချက်ချင်းအသုံးမချနိုင်တာဖြစ်တော့ကြောင့်ကုပညာမဟုတ်ဘူးတဲ့။သူများလက်ထဲမှာချင်းငါထားတဲ့ငွေကြီးဟာလည်းပဲ ကိုယ်အသုံးလို့ခြင်းချက်ချင်းသုံးလို့မရသည့်အတွက်ကြောင့်ဥစ္စာမဟုတ်ဘူးလို့ဒီလိုရေးထားတာเนาะသူများလက်ထဲရောက်နေတဲ့ပစ္စည်းကိုပစ္စည်းမဟုတ်တော့ဘူးစာအုပ်ထဲရောက်နေတဲ့အတတ်ပညာကိုပညာမဟုတ်ဘူးဆိုလိုတာကဝေကြီးတနာဆိုတာလဲကိုယ်လက်ထဲရှိမှကိုယ်သုံးခြင်းနဲ့ချိန်သုံးလို့ရတယ်ပညာဆိုတာလဲကိုယ်ခေါင်းထဲသို့မဟုတ်ကိုယ်နှလုံးထဲကိုယ်ယင်ထဲရှိမှချက်ချင်းထုတ်သုံးလို့ရမယ
ရှင်နဲ့နှလုံးထဲမှာမှတ်တမ်းတင်ထားတာဗုဒ္ဓံမိုးထားတယ်လို့သူတို့ပြောမှာเนาะအဲဂဏိခေတ်မှာတော့အဲ့လိုလောက်ထီအောင်လူတွေဟာကျမနိုင်စွာမရှိတော့တဲ့အတွက်ကြောင့်စာဥစာရဏီရှိလာလို့ပြင်သွားတာလည်းဖြစ်နိုင်နေပေါ့เนาะလူဆိုတာတက်တာလည်းပဲလိုက်မှာပဲပြင်ပန်းမှမသူမှမလုပ်ချင်ဘူးလေတက်တာရင်တက်တာတယ်ခုကြည့်ကားရှိတဲ့လူကကောင်းကြောင်းမသွားချင်ဘူးဟိုနာတင်ထားတယ်ကားစီးတာ အရင်တော့တမိုင်းတမိုင်းခကြီးသွားကြတာပဲအဲ့ဒါလို့ပေါ့တက်တက်တာတာနေရမယ်ဆိုရင်တော့လူတွေကတက်တာနောက်တစ်ခေတ်ကျထိုင်ရတောင်ခီးသွားနေကြတယ်ဆိုခလုတ်ကလေးနှိပ်ထားနေရောက်တယ်ဆိုလို့ရှိရင်နောက်တစ်ခေတ်ကျဗားတွေဖြစ်လာမလို့ခလုတ်နှိပ်မဲ့လက်ကလေးပဲလှုပ်တော့မှာပဲเนาะချာဂျန်နာရီငြိမ့်နေမှာပဲเนาะအဲ့ဒါလို့ဖြစ်သွားလိမ့်မယ်အဲ့တော့လူတွေရဲ့အပြင်းထူလာမှု ဒါတွေကလည်းဖြစ်ပေါ်စေတယ်လို့အခုလိုလွယ်ကူမှုတွေကိုအကြောင်းပြုပြီးတော့မင်မရိုက်စ်မလုပ်ဘူးတချို့ကြတော့အပြစ်တောင်ပြောလာသေးတယ်စာအုပ်တွေရှိနေအလွတ်ချက်စရာမလိုဘူးလို့ကတော့ပြောလာကြတယ်သို့တော့အလွတ်ချက်ထားတဲ့လူနဲ့အလွတ်မချက်တဲ့လူရှင်လိုက်လို့ရှင်အလွတ်ချက်ထားတဲ့လူကအချိန်မရွေးနှုတ်မေးလည်းရတယ် အလွတ်မချက်တဲ့လူကစာအုပ်ရှာရအောင်မယ်မရှိရင်လိုင်ဘရီတွေသွားရအောင်မယ်ဈေးသွားဝယ်ရအောင်မယ်စာအုပ်ရှာရအောင်မယ်ဖတ်ရအောင်မယ်ဆိုအများကြီးနောက်ကျသွားပြီနော်အဲ့ဒါလို့ဖြစ်တယ်ဟုတ်ပြီမြတ်စွာဘုရားလက်ထက်ကအက္ခရာရေးသားမရှိဘူးလားဆိုရှိပါတယ်တန်မိုးမထားတဲ့သဘောပါနော်တန်မိုးထားတာ ရဟန်းပုဂ္ဂိုလ်တွေဟာဆန္ဒနာစားတဲ့ရဟန်းတာရဟန်းပုဂ္ဂိုလ်တွေကလေ့ကျင့်ပြီးတော့နှုတ်တဲ့ဆောင်ပြီးမှတ်သားလာခဲ့ကြတာလို့ကျေးဇူးတင်စရာအလွန်ကောင်းတယ်လို့ဒီလိုပြောမှာအဲ့တော့အခုမြတ်စွာဘုရားဆတ္တဝါမြောက်မှာဒက္ခိဏဂီရိယမဂရတိုင်းကဒက္ခိဏဂီရိတောင်ဘက်လွင်ပြင်ဒေသမှာဧကနာလာဆိုတဲ့ပုံနာရွာကြီးရှိ အဲ့ဒီရွာနာတော့ရကြောင်းမှာသတင်းသုံးတယ်လို့သူတို့ဆိုတာပေါ့အဲ့ဒါလို့သတင်းသုံးတဲ့အချိန်မှာမြတ်စွာဘုရားနေစဉ်တဲ့အမြအချိန်၅ပိုင်းပိုင်းထားပြီးတော့လုပ်ငန်းတွေကိုလှုပ်လှုပ်တော်မူတယ်တရဝရရဲ့အကျိုးတယ်ဖို့ဆောင်ရွက်တော်မူခဲ့တယ်နေမနာညာမအားတရဝရအကျိုးရှိမဲ့အလုပ်ဆိုလို့ရှင်ဘယ်လောက်ပဲဝေးဝေးကြွားရောက်ပြီးတော့ချင်းမြောက်တော်မူခဲ့တာဟာ ထင်ရှားပဲအဲ့ဒါလို့ကြွားရောက်ချင်းမြောက်တဲ့အခါမှာမြတ်စွာဘုရားအရာရဲ့ခတ်သိမ်းဖျားလို့ပုဂ္ဂိုလ်တော့အစဉ်ပြေးနေမှာပဲလို့ထင်ကောင်းထင်ကြလိမ့်မယ်အများကြီးအစဉ်မပြေမှုတွေကြုံရတယ်ပေါ့ဟုတ်ပြီဒီဧကနာလာရွာလေးမှာဏီကုံပုံနာရွာမှာအနိမသရင်သုံးနေတဲ့မြတ်စွာဘုရားတရားလုံးကအတိမှပြူတာမဟုတ်ဘူး အဲ့ဒီရွာမှာတနေ့ဘာလုပ်လဲလို့ဆိုတော့ရွာစားလဲဖြစ်ကောင်းဖြစ်လိမ့်မယ်ဘာရဒွါစဆိုတဲ့ပုံနာကြီးကဘာရဒွါစဆိုတာသူတို့အနွယ်ရဲ့နာမည်တစ်ခုပေါ့ထင်ရှားတဲ့ဇမနာတွေထဲမှာအဆင်မြင့်တဲ့အနွယ်ရှိတယ်ပစ္စည်းဥစ္စာလဲချမ်းသာတယ်ရှင်းတော့ကဘလောက်ဖယ်ချမ်းသာချမ်းသာလေယာကိုင်းညွန့်လုပ်ကိန်းစားကြတာ ဒါကြောင့်မို့ဒီဟိုနိုင်ငံမှာဆိုလို့ရှိရင်လယ်သမားကိုမြင့်မြတ်တဲ့ဇတ်လို့သတ်မှတ်တယ်သူတို့ကနော်အခုခေတ်တော့တောင်သူလယ်သမားကိုဦးကြီးခေါ်ပြီးတော့မြင့်မြတ်ပုံတော့မရပါအောင်ကြည့်ရတာအဲ့တော့တောင်သူတွေကိုရှေးတုန်းကတော့မင်းဆိုးရာဇာတွေကိုယ်တိုင်စိုက်ပျိုးကြတယ်စိုက်ပျိုးကြတယ်ဘာလို့လို့ဆိုဝန်ကြီးကအရေးကြီးဆုံးပဲလေရွှေရင်ငွေတွေရှိုံနဲ့ သမင်းဝါရမှာမဟုတ်တာစားရဲဆိုတာဆိုင်စပါးစားတာကိုဒါကြောင့်မို့တိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကအစနေရာကိုင်းကျွန်းကိုအလေးထားပြီးတော့စိုက်ပျိုးဆောင်ရွက်လေးရှိကြတယ်အဲ့ဒီနာလာဧကနာလာဆိုတဲ့ပုံနာရွာမှာပုံနာတွေအနေများလို့ပုံနာရွာ ခေါ်ရလဲဖြစ်မယ်သို့မဟုတ်ရွာကိုအုပ်ချုပ်နေတဲ့ပုဂ္ဂိုလ်ကပုံနာဖြစ်လို့လဲ
ปุณณะยวาปัมมนะกามะโลดิโลขอดาบ่ติปุณณะสุเรสะกะลงก็เลยเบยละเรสะกะลงมันก็บ่ติอยู่ญามาสาปิเด้มายောက်นี่ดิปาลีสาปิมาတော့ปัมมนะโลเวขอดาเนาะตุ้ยเสียก็တော့บาตะคู่ชื่อโลซวยพုံเปิ้มมาปุณีซวยปุณณะโลเลชื่อตรงก็ขอเกเดอะกุขอนี่ล่ะတော့ปุณีโลขอดาเอริปุณีမျိုးอ่ะล่ะเด้ ฮาริโมขอราล่ะไม่ติดหูคาตะเลจ้ะเนาะปุณีก็ลาได้หลูนี่หมดปุณาโลขอราล่ะไม่ติดหูดาမျိုးอ่ะชื่อได้เลยญาติหลูမျိုးนี่ไล่ပြီးတော့ซ้าနေကြတဲ့အစာအာဟာရတစ်ခုရှိတယ်ဟမ်ဘာဂါဆိုတာလေဟိုကအလုံးလုံးလက်မအားလို့ဘယ်ဆက်တဲမှာကိုက်စားဖို့ဆိုပြီးတော့ဒီကတော့အားရတဲ့နဲ့အဲ့ဒါစားတာ อายตันเนี่ยสร้างนี่อ่ะอายตันเนี่ยสู่สร้าบ่รู้อูดาเนาะบ้านมงโกตะชั้นๆมีแลกออกมาอตาฤญญะฮินดีฮิยะฤญญะปิ๊ดไก่สาแลมาอ้าลูกไก่สาได้หลูฤอะล่ะบ่ลุ้นลุ้ยฮัมเบอร์เกอร์ลูกบ่ลุ้นขอดาตรงลูกต้วยจีดาบ่ดาเป็นแลกั้นจีเนี่ยสะสัดนี่ฤจามนีနိုင်ငံကမြို့တစ်မြို့ကဟမ်ဘောလို့ခေါ်တယ်ဟမ်ဘောမြို့ဆိုတာရှိတယ်စိတ်ကမ်းမြို့ကြီးပေါ့ တင်မောရီနဲ့ခီးသွားလာကြတယ်တင်မောသားတွေများတင်မောနဲ့အယောင်းဝင်လောက်ကြတယ်အဲ့တော့တင်မောဘောဆိုတာကြီးကြဲကြဲဇွန်နဲ့ခင်းနဲ့စားနေနိုင်မှာမဟုတ်ဘူးအလုံးလုံးရင်ဆိုတော့အဲ့တော့တင်မောသားတွေတို့အလွယ်တကူစားဖို့တီထွင်ထားတဲ့အကုန်လုံးဒီထဲမှာအစာအစုံညှက်ထားပြီးတော့ ไก่ซาลุยาเรมงตะမျိုးตีถွင်ทาပြီးတော့အဲ့ဒါကိုစားကြတာဟမ်ဘောမျိုးကလာလို့ဟမ်ဘာဂါခေါ်ရမြားလားလို့တွေးကြည့်တာပါဒါเนาะသူတို့စီမှာဒီလိုခေါ်လေးတွေရှိတယ်လန်ဒန်နေတဲ့လူတွေကိုလန်ဒန်နာလို့ခေါ်တယ်လန်ဒန်မျိုးကလူတွေကိုလန်ဒန်နာဆိုတဲ့အသုံးရှိတယ်အဲ့ဒီအသုံးလေးတွေဟာဒီလိုစင်စင်လေးတွေရှိတာမို့ ဟမ်ဘာမျိုးကအစားအစာဟမ်ဘာဂါလို့ဒီလိုခေါ်တာပေါ့အဲ့ဒီလိုအမည်နာမနဲ့တွက်ဖက်ပြီးတော့ခေါ်ကြတာပေါ့ပုံနာလို့ခေါ်တာလဲအဲ့ဒီလိုပူနေကလာတဲ့လူတွေများများလို့ပုံနာခေါ်သလားလို့စဉ်းစားမိတာကိုပြောပြတာဟုတ်ချမလဲဟုတ်မှာပေါ့နော်အဲ့ဒါမြန်မာပြည်မှာတော့ပုံနာဆိုတဲ့စကားလုံးပဲအသုံးပြုနေကြတယ် အဲ့ဒီဘာရဒွါဇပုံနာကြီးကဒီဥစ္စာချမ်းတာတယ်ချမ်းတာတယ်ချမ်းတာတယ်သူတို့ကလေယာကန်းကျွန်းထွန်ရက်စိုက်ပျိုးပြီးတော့စားတယ်လူတနေ့ကျတော့စိုက်ပျိုးဖို့မဟုတ်ကြလာတဲ့အခါမှာစိုက်ပျိုးဖို့အချိန်ရောက်လာလို့မိုးရသည်ရောက်လာပြီဆိုတဲ့အခါ လူဆိုတာမင်္ဂလာယူတဲ့အနေနဲ့အခမ်းအနားတစ်ခုဆင်ကျင်းပါတယ်ထွန်ပေါင်း900ထဲပေါင်း900နဲ့သူ့လည်းအမတမ်းကျယ်ဝန်းတဲ့လက်ကွင်းကြီးကိုအခမ်းအနားနဲ့မင်္ဂလာယူပြီးတော့စတင်ပြီးတော့ထွန်တာပေါ့နော်လက်တော်မင်္ဂလာလို့ပြောရင်ပြောပေါ့ ရမဘရင်နေလဲလုံးလေးရှိကြတာပေါ့လဲတော်မင်္ဂလာဆိုပြီးတော့ရသော်ဖရားရဲ့ခမည်းတော်ကြီးတုံတော်ရဏမင်းကြီးဟာလဲလဲတော်မင်္ဂလာဆိုတာလုပ်တယ်လေတိုင်းပြည်မှာဆိုင်းစဘာပေါ်များဖို့ဆိုပြီးတော့လဲတော်မင်္ဂလာလုပ်တယ်လို့ပဲအဲ့ဒီပုံနာကြီးကလဲလဲတော်မင်္ဂလာလုပ်တယ်မိတ်ဆွေတွေလူကြီးလူကောင်းတွေဖိတ်ပြီးတော့နှုတ်ကနာထမင်းနဲ့ကျွေးမွေးအခန္ဓာ နုကနာထမင်းဆိုတာနိုးနဲ့ဆန်နဲ့ရောပြီးတော့ပြစ်ပြစ်ချက်ထားတယ်အဲ့ဒီမဲ့အချိုးကြိုက်တော့တကားတို့ပြားရည်တို့ဆိုတာတွေတွဲဖက်စားဖို့ရတွေပါထည့်ပြီးတော့ပေးတာတတ်တတ်လို့တော့တတ်တတ်လို့စားဖို့ရပါတယ်အဲ့ဒီလိုကြီးကျယ်ခန္ဓာကြီးကျယ်စွာသူ့ရဲ့လယ်ထဲမှာမင်္ဂလာဝဲကြီးဆင်ကျင်းပါနေတာအဲ့ဒီနေ့မှာရွာရှိလူတွေဟာအားလုံးလောက်နေနေ
เนรมงลาเวก็ตั้วไปแล้วอภิจาระจิชุจาระไอ้นี่เฉยมาตามันนวารีตามันเทรีโลหมอบุชวยดวารีตัดทาได้ชวยเทรีเนี่ยชวยดิบยารีเนี่ยชวยอกซ้องทาได้นวารีเนี่ยไอ้ละอคันนาตะคุเซียนจิ้มปะแล้วไอ้คันนามาลูกจิลูกองนี่แหละเตยออกจ้ะรอวะลันตะเวญีอ่ะมะตะมันจิเจ ဒီခန္ဓာကိုမြတ်စွာဘုရားဟာကြွားရောက်ပြီးတော့သွားတာเนาะအခုခေတ်လည်းပဲပွဲသွင်းလုံနေဘုန်းကြီးတွေပါကြွားလာရင်အမြင်ကတ်တယ်မဟုတ်လားเนาะဒီဘုန်းကြီးကဘာလာရှုပ်တာတော့လို့ပြောခံမှာပဲသေချာတယ်သူကလည်းအခန်းကဏ္ဍလုံနေတဲ့အချိန်မှာမြတ်စွာဘုရားအဲ့ဒီပွဲကိုရောက်သွားတာသူလုံလုံတဲ့နေရာကိုကမ္မန္တလို့ခေါ်တယ်လုပ်ငန်းခွင် လေတော်မင်္ဂလာကျင့်ပါနေတဲ့သူ့လေတော်အဲ့ဒီလေတော်မှာလူတွေကိုအဲ့ခံကြွေးမွေးတဲ့နေရာကိုနိဝေသနလို့ခေါ်တယ်အဲ့ဒီနိဝေသနမှာကြွေးမွေးအဲ့ခံနေတဲ့အချိန်မြတ်စွာဘုရားသဘေကလေးပိုက်ပြီးရောက်သွားတယ်ဖရာရောက်သွားတယ်ဆိုတဲ့အခါမှာအဲ့ဒီပိဋကတ်တွေထဲမှာလည်းမြတ်စွာဘုရားကိုချီးညိုလေးစားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ် ဖျားလာတာမြင်တာကိုမကြိုက်တဲ့လူတွေလည်းရှိတယ်ကြိုက်တဲ့လူတွေလည်းရှိတယ်ကြိုက်တဲ့လူတွေကမြတ်စွာဘုရားကြွလာတာနဲ့ရုပ်ရုပ်သေးသေးဖြစ်ပြီးတော့ဖျားကိုထွက်ပြီးတော့ဝှ့ချကြတာပေါ့ဒီလိုဖြစ်မှာเนาะဖျားကိုထွက်ပြီးတော့ဝှ့ချတာမြတ်စွာဘုရားကလည်းဆုံးကကြွတဲ့အနေနဲ့အဲ့ဒီကြွသွားတာအကြောင်းမဲ့ကြွလာတာတော့မဟုတ်ဘူးဒီကနေ့အဲ့ဒီ 레반신바라라자봉나지네 ရှိတဲ့အခါမှာဒီလိုဖြစ်တဲ့အခါမှာပုံနာကြီးကလူတွေရုပ်ရုပ်ဖြစ်သွားတာကိုကြည့်တော့ဘာကြောင့်ရုပ်ရုပ်ဖြစ်တာတော့ကြည့်လိုက်တော့မြတ်စွာဘုရားသူတို့ကတော့တမနာလို့ပဲခေါ်တာပေါ့ရဟန်းတော်ဘုန်းကြီးတွေပါကြွလာနေတယ်ပေါ့ဆွမ်းလာခံနေတယ်ဘုန်းကြီးတွေပါဆွမ်းခံနေတယ်ဒါကြောင့်မို့လူတွေရုပ်အသေးသေးဖြစ်သွားတယ်လို့ဒီလိုမြင်တာပေါ့နော်အဲ့ဒါနဲ့ ແລະວ່າຊິກະຕິບາລະດວາສາປົກນາຈີກູໄດງະຍັດສວາພະຍາຖွက်ပြီးတော့ຈິນຍູເລີຊາແດອະນີນະຊောက်ຖ້າບໍ່ບູງໍຕໍຕໍပြောແດລູပြောມາບໍ່ຄູຄິດລູຊ່ວຍເນາະພະຍາໂຫຕ້ວປີ້တော့ຊິພະຍາຈ້ວບາລູແລ້ວບໍ່ປຽວບູຊົ້ນລ້ອງແມ່ລູແລ້ວບໍ່ປຽວບູບໍ່ປຽວເບແນ່ບາປຽວລົງຊໍ ญัสสิเรยะต้วยจีดาวะดิลูจีค้าถอกบีเปียวดาผิดหลอกเดลูพะยาวตูเปียวไล่เดสกาอันเปียวเมซออหังค้อตมนะกตามิสาวะปามิสาตมนะซอพะยาวขอไล่ดาเอ้อกูรอเรจนอะเลถอนบีรอซาเรไซบีรอซาเรกตามิสาเลถอนเนวะปามิไซเปียวเร အဟံခောတမနကတာမိစဝပမိစလဲထွန်နဲ့ဆိုင်လဲဆိုင်တယ်ကတိတဝါစဝပိတဝါစဘုံစာမိထွန်ရက်ဆိုင်ပြိုးပြီးတော့ကိုဟာကိုစားတယ်တွန်ပိတမနကတတုစဝပတုစကိုရောလဲပဲကိုဟာကိုထွန်မလားနော်ကိုဟာကိုစိုက်ပါလားကတိတဝါစလဘိတဝါစဘုံစတု ကိုယ့်ကိုစိုက်စားပါလားဘာလို့လာတောင်းတာလဲဒီလိုပြောချင်တာပဲเนาะတပိတ်ကိုဒါကြောင့်မလို့နိုင်ငံသားတွေကတချို့ကပြောတယ်ဘက်ကင်းဘိုးလို့ဘာသာပြန်တယ်ဘုန်းကြီးတို့နားထဲမှာတော့တော်တော်ဆိုးတဲ့အတန်ဖြစ်လို့ဘက်ကင်းဘိုးလို့တော့မပြန်တော့ဘက်ကဘက်ကဘက်ဘက်ဆိုတာတောင်းတာဘက်ကဆိုတာတရောင်းစားဘက်ကင်းဘိုးဆိုတာတောင်းတဲ့ခွက်ကြီးလို့ပြောတာပဲ
ตองซ่าได้ขวัจีไม่รู้ล่ะสอหุบหุบตาแต่อินเดซอนไล่พี่รออยู่ว่าเลยสอตองตาไปเลยตลอดเลยไม่ตู่ดาบารู้สรุษิงว่ารอหลู่จะบ่าวไปจะบ่าวบ่ซักกับบ่าเลยถ้าบ่ซักไม่ป่าวอริยะตู่รอเซนโนเยตองขันนี้อีนี้เนี่ยตู่ว่าตู่จั่วตั๋วตราเตียสิได้หลู่ว่าตู่ว่าตู่หลู่ดาหลู่บ่าวไปบ่าวกำบ่าวไม่ลุบฮู้ดิฮะเนาะตราเตียสิได้หลู่ดิหลู่กวินอย่างหลู่อตันเด็ด เออดิปุญญาญีอ่ะญัสสวะพยาโหเปล่าล่ะเวจิโกรอเลยท้วนมาได้ไส้ปิ้วบาได้ท้วนเย่ไส้ปิ้วพี่รอโกรอเลยกูว่ากูซ้าบาได้บาลุลาตองเนี่ยล่ะเลยเสร็จเผียงนี้တော့ไม่เปียวตัวบาลุลาตองน่ะเราเนาะไม่ป่าวโกรอเลยท้วนเย่ซ้าปอหลุเปล่าเอ้อล่ะญัสสวะพยาดิปุญญาญีโห นาเลเสจนะดิสกะลงอ่ะถ้าตัวอยู่ๆเนี่ยสกะลงมั้ยตุสีลาตองน่ะไม่ใช่ผู้กูอ่ะกูถ่นแยกพี่กูลูกกูลุษาหลุดิรู้ပြောไล่ตาบ่เออแล้วญัสสวะพยาบาเปลี่ยนပြောรุ่นซะอหังปิโคภยมนะกตามิเสวะวะปามิสาปุญนางาแล้วเว้ถ่นแล้วถ่นมาเด้ใส่แล้วใส่ไป งาแลถ่นน่ะเว้เด้ใส่แล้วใส่เด้กะไต้ตวาสวะไปตวาสพุทธามิงาแลถ่นแยกใส่ปิ้วบีซ่าดาบ่าเด้จีนุญัสสวะพยางาแลใส่ซ่าดาบ่าเด้งาแลถ่นพี่แล้วใส่ซ่าดาบ่าเด้ดีโลเปียวไล่ดอญัสสวะพยาสรว่ายุ่ยเหอะอมตันตั่นน่ะยุ่ยเหยจี้ดาเนี่ยตะชู่หลูหาหลูก้องหลูซูซอคว่ำลงยาเด้ลิ มอมมอนี่ตั้นตั้นเปียนๆตามันปกโกนี่เนี่ยไม่ดูไอ้นี่เคกะลูระกาเลซ่าย่ะเดขัตติยะမျိုးหน่วยกะเมียวๆเม้นหน่วยดิซอยกยีก็แลไม่ตันตั้นเนี่ยขั่นยาเดดิโลปกโกนี่อ่ะออกตั้นซาอลุกก็บ่รอมาไม่หลุดตรุขึ้นเนาะเออแล้วญัสสวะพยาก็ပြောไล่ตางาแลถอนน่ะเว้ใส่แล้วใส่ตาเว้ถอนแยกใส่ปิ้วพี่มางาแลซ่าดาบ่าหลุ อะไรบอกอะไรดอกปุณณาจิอ่ะอ๋อဒီปุคคะยุ่ยอ่ะแลอลนตั้นแจ่นเนี่ยปุคคะทินชาจ่อจ่าได้ปุคคะตัวก็เหล่งย้อน่ะတော့မဟုတ်เหล่งแน่ยုတ်မဟုတ်ဘူးပေါ့လူစားလဲเหล่งแม่လူอ่ะလဲยုတ်ก็ตีตาတယ်လीเหล่งแน่လူล่ะอสินตันရှိတယ်လူล่ะမရှိတယ်လူล่ะဆိုตိတ်ตีตาญัสสวะพยาจ่าတော့อสินตันရှိတယ်ปุคคะတွေမှာအင်တာမမြင့်မြတ်တဲ့ อตินตระณ์ရှိတာဆိုတော့ปุณณาจิอ่ะอ้าๆอ้าๆตื่นตัวတယ်ပေါ့ဒီပုဂ္ဂိုလ်မျိုးကလိန်ပြောမှလည်းမဟုတ်ဘူးဒါအတိတ်ပဲတစ်ခုနဲ့ပြောတယ်လို့သူသဘောပေါက်သွားတယ်ပေါ့เนาะဒီလိုဟာမျိုးစဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကဒီစကလုံးလေးတွေကသူတို့အတွက်မှာအခုခေတ်စကားနဲ့ပြောရင်ဟတ်ထိသွားတယ်ပေါ့เนาะနှလုံးကိုထိသွားတယ်ဆို พยายามပြောလိုက်တဲ့စကလုံးကသူဟတ်ကိုထိသွားတယ်ပေါ့เนาะဒီလိုဆိုလိုတာပေါ့အင်္ဂုလိမာလာလို့လူချမ်းကြီးတောင်မှပဲကြည့်လေကိုရောရက်လိုက်ရက်လိုက်နဲ့နောက်ကနေအော်တာအေးငါရက်နေတာပါမင်းမရက်ဖို့လိုပါတယ်ဆိုရဲစကားအဲ့ဒါသူဟတ်ထိသွားတာပဲအဲ့ဒါနဲ့သူသဘောပေါက်သွားတာပဲအခုလည်းပဲငါလည်းစိုက်ပြိုးစားတာပါလို့ပြောလိုက်တဲ့အခါမှာ သူကောင်းတဲ့မှာစဉ်းစားမှုတွေဝင်သွားဒီပုဂ္ဂိုလ်ကလိန်ပြောတဲ့ပုဂ္ဂိုလ်မဟုတ်ဘူးသူစိုက်တာဘယ်လိုစိုက်တာလဲသူထွန်တာဘယ်လိုထွန်တာလဲသူစိုက်ပြီးစားတယ်ဆိုတာဘယ်လိုစိုက်တာလဲဆိုတော့သိကျင်စိတ်ကိုနှိုးဆွပေးလိုက်တဲ့အဓိပ္ပာယ်ရှိသွားတယ်ပေါ့နော်အဲ့ဒါလို့ဆိုလိုတာအဲ့တော့ပုံနာကြီးကပါပြောတော့ဆိုနာခောပနမယံဘောတောခောရမတ
ไอ้ศีลพยาก็ไส้ปิ้วเลยลุดาปิ้วเลยเนี่ยศีลพยามาทะโบ้เลยไม่ด้วยหยาบูเด้ทนทงเลยไม่ด้วยหยาบูเด้แท้ตวาสรว่าเลยไม่ด้วยหยาบูนัวหมองเนี่ยตะพยาสรว่าเล่ละแท้ไม่ป่าบูเด้ศีลพยาหมองเนี่ยนัวเลยตะคอมไม่สิบูเด้บ่รู้ลุกทนน่ะเนาะทนเนี่ยยัดเด้สรว่านัวเลยป่ายามั้ยทนทงเลยป่ายามั้ย တပြားလဲလက်ထက်ကရှိအောင်ပဲเนาะအခုဒါတွေတခုမှလည်းမပါဘဲနဲ့ကိုရောကထွန်းနေစိုက်ပြိုးတယ်လို့ပြောတာဘယ်လိုနားလဲရမှာလဲလို့အထသဗ္ဗနာဘုံကောရမောဧဝမဟာအဟံပိခောပြမနာကတာမိစေဝဝပ္ပမိစာဘုံနာငါလဲထွန်းမာတယ်လို့ကိုရောပြောတယ်တဲ့ကိုရောစီမှာနွားလဲတကောင်မှမရှိဘူးတဲ့တပြားလဲမရှိဘူးတဲ့ เนาะแท้แล้วไม่ใช่อูดิบ่มาไม่ใช่เว้ยเนี่ยเบลอลุถอนน่ะเนาะตุติจินลาล่ะดีเมฆงอ่ะเนาะเอริลุติจินลาล่ะฮะยัสสะพยาก็ดีติจินลาได้ไส้กูโน้ซั่วไปไล่ได้ตะบอเว้ยไอ้ฉิ่งมายัสสะพยาเตียปะผู้ลั้นจองเนี่ยมายောက်ลาตะบอทีนี้ซุลุล่ะบ่เนาะยัสสะพยาสรว่าเจตนาญาณ ရှိတာဆိုတော့ဘယ်သူကိုဘယ်လိုပြောရမယ်ဆိုတာအင်တာမတ်လိမ္မာကျွမ်းခြင်းအနုတ္တရောပုရိသဓမ္မတာရတိဆိုလူတွေကိုနားလဲအောင်ဆုံးမသွန်သင်တဲ့နေရာမှာတော့တုမဲ့ပုဂ္ဂိုလ်မရှိဘူးတုမဲ့မိတဲ့ပုဂ္ဂိုလ်မရှိဘူးလို့အတုမဲ့ပုဂ္ဂိုလ်မျိုးဖြစ်တယ်လို့ကိုယ်တော်ကိုယ်ပါတယ်မှာပါတယ်တိုင်းပဲပုရိသဓမ္မသွန်သင်ပြတတ်ရမယ် လူသားကိုပါရတိသွန်သင်ပြတတ်ဖို့အတွက်တော့အနုတ္တရောထူးချွန်ဆုံးပုဂ္ဂိုလ်ပဲလို့သူမေးလာတဲ့မေးခွန်းအလိုက်မြတ်စွာဘုရားကပြန်ပြီးတော့ပြောလိုက်တာပြောလိုက်တော့သူရဲ့စိတ်ဝင်စားမှုတွေကနိုးကြွလာတယ်အဲဒီလိုနိုးကြွလာအောင်မြတ်စွာဘုရားကိုယ်တိုင်လှုပ်တာပဲနိုးကြွလာတဲ့အခါနိုးထလာပြီဆိုတဲ့အခါကျတော့သူမေးခွန်းနေမေးတော့တာပဲ เนาะဘယ်လိုထွန်တာတော့အဲ့ဒါကိုပိဋကတ်ထဲမှာမှတ်တမ်းတင်ထားတာကတ္တကောပဋိသနာတိနတ်စပတ္တမတေကတိရှင်ဘုရားတဲ့ကိုရောကလေသမားတူဦးလို့ကိုရောကဖွင့်ဟောင်းဝန်ခံထားတယ်တဲ့ဘယ်မှာလဲကိုရောလဲထွန်တာတဲ့ကတိနောပု္ပ္ပသောပြုမိယထာဇာနေမှုတေကတိကိုရောရဲ့ထွန်ရဲ့စိုက်ပျိုးပုံဟာ ဘယ်လိုလဲတဲ့ကိုရောထွန်ရက်တယ်လို့ပြောတယ်ထုံမုံထွန်နီးနားလဲအောင်ပြောပြသမှာဆိုဟောသူသိခြင်းစေစိတ်ဟာနိုးထလာတယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားကဖြေတာတရားလမ်းကြောင်းနဲ့ဖြေလိုက်တာပေါ့နော်ဒီလိုလူတယောက်ရဲ့အတွေးတစ်ခုကိုမသိမသာပြောင်းလဲပြီးတော့ပေးလိုက်တာလမ်းကြောင်းမို့တင်ပေးလိုက်တဲ့သဘောပဲသူမေးတဲ့မေးခွန်းက တမန်ထွန်ရဲ့စိုက်ပျိုးတဲ့လုပ်ငန်းတစ်ခုမေးတာသို့တော်မြတ်စွာဘုရားကသူမသိတဲ့ထွန်ရဲ့စိုက်ပျိုးမှုကိုဟောပေးတာဒီလိုလုံးလုံးလုံးကြီးကမြတ်စွာဘုရားရဲ့ထူးခြားတဲ့အရေးအသွေးတစ်ခုပဲရောဟိတတ္တသုံးမှာလည်းပဲဒီနီးစနစ်ကိုသုံးပြတာရှိတယ်မြတ်စွာဘုရားဟိုကပြောတာစัจ ဆက်ကြဝဠာအဆုံးကိုတွေးခြင်းလို့စားတဲ့အချိန်တောက်ချင်းအပန်းဖြေတဲ့အချိန်လေးနာနာပြီးအနှစ်တရာပတ်လုံးသူဟာပြေးနေတာသူခြေလန်းတလန်းဟာအရှိတမုဒ္ဒရာနဲ့နောက်တမုဒ္ဒရာလောက်ခွာလှမ်းနေပြေးတဲ့လင်းမြန်နှုန်းကအင်မတန်ကျွမ်းကျင်တဲ့လေးသမားပြစ်လိုက်တဲ့လေးဟာထမ်းမြင်အရေးကလေးကိုဖြတ်သွားတဲ့ဆန်နှုန်း စက္ကန့်တော့မှမရှိဘူးเนาะတစ္စကန့်လေးလောက်ဆိုရင်စက္ကန့်လာတစ်ခုပြီးသွားပြီသူအဲ့ဒီနှုံးနဲ့ပြေးသွားတာတောင်မှပဲလောကကြီးအဆုံးကိုသူမရောက်ခဲ့ဘူးလို့ဆိုတာကိုလာမေးတာသူမေးတဲ့လောကဩကတလောကမေးတာမြတ်စွာဘုရားဖြေလိုက်တဲ့အခါကျတော့သင်္ခါရလောကအကြောင်းနဲ့လှည့်ပြီးဖြေပေးလိုက်တော့တရားတို့တရားရသွားတယ်ပေါ့တရားမြတ်ရသွားတယ်အဲ့ဒါလို့ဆိုတာပေါ့เนาะလမ်းကြောင်းမှန်တစ်ခုကိုတင်ပေးတဲ့အ
ทนาเบลุเทนารงเนี่ยซอยะซอเปียทวนเยใส่อยู่ได้ปกุไรปกุไรหาทวนเยเตะลุซูเรบามิวสิเจมาเลยซอราชื่อเดลินั่นเจมาล่ะเปเจมาล่ะสบาเจมาล่ะเอริอไลกูทวนหาผิดดาวแล้วยะซอเปียปิปิสงสงกูฮ้อไล่ทาตุ ผมน่ะยิเมียเบลุทรณารงค์แม่เมียเนี่ยยะสอบยาปิปิสงสงชิมจ่าจิงามาใส่ปิ้วหมูမျိုးเสียป่ารงค์ซอตัตถาภีสังงามาตระเตยาဆိုတဲ့မျိုးเสียတွေရှိတယ်ရှင်จิมุဆိုတဲ့မျိုးเสียအဲ့ဒီမျိုးเสียကိုစိုက်ဖို့ငါထွန်တာလို့ဒီလိုဆိုလို့တယ်တထာဆိုတဲ့ယုံจิมุကအလုပ်တစ်ခုလုပ်ဖို့ရအတွက်အရေးကြီးဆုံးပဲ ရှင်ကြည်မှုကနေပြီးတော့ပေါက်ပွားလာတာဖြစ်လို့ကောင်းတဲ့အလုပ်တွေမှန်သမျှယုံကြည်မှုကနေပေါက်ပွားလာတို့တဲ့မြင်မာတဲ့အလုပ်တွေမှန်သမျှတရားကနေပေါက်ပွားလာအဲ့တော့အပွင့်နေအသီးတွေအရွက်တွေဆိုတာဘယ်ကပေါက်မျိုးစေ့ကပေါက်လာမျိုးစေ့ကနေပေါက်လာအဲ့ဒါလိုပဲလူတွေရဲ့ကုသိုလ်ကောင်းမှုတွေအပွင့်နေအသီးတွေကောင်းကျိုးချမ်းသာတွေကဘယ်ကနေဖြစ်လာတာဆို တရားနေစတဲ့ပေါက်ဖွဲရတာအခုတရားပွဲလုပ်တယ်တရားနာကြတယ်ယုံကြည်ချက်တရားတရားရှိလို့လုပ်တာလေတရားကနေပေါက်ပွားလာတဲ့တရားနာရလို့ရတဲ့အသိဉာဏ်ဟာတရားကပေါက်ပွားလာတဲ့အသိတစ်ခုပဲပေါ့ဒီလိုဆိုလို့တာပေါ့မယုံဘူးဆိုလားကိုမလာဘူးလေကိုယ်အေးအေးလေးနှက်နေမှာတယ်လီဗီရှင်းရှိမှာเนาะဘယ်သူမှလာမှာမဟုတ်တရားစွမ်းအားချောင်းရောက်လာ အဲ့ဒါကြောင့်မို့လို့စိုက်ပျိုးတဲ့အခါမှာမျိုးစေ့ဟာအရေးကြီးတယ်လို့ပဲတဲ့။ကောင်းကျိုးချမ်းသာတွေရဖို့အတွက်တရားဟာအရေးကြီးလို့တရားဟာမျိုးစေ့နဲ့တူတယ်လို့မြတ်စွာဘုရားငါ့မှာတရားဆိုတဲ့မျိုးစေ့ရှိတယ်။ဒါတွေကိုစိုက်ပျိုးမယ်။ငါကတရားမျိုးစေ့တွေကိုစိုက်ပျိုးတယ်။ငါ့မှာယုံကြည်ချက်ရှိ။ဒါဖြင့်ဘယ်လိုယုံကြည်ချက်နဲ့လာတာတုံးဆိုကြည့်လေ။ဘယ်လောက်ယုံကြည်ချက်ကဘယ်လော
Najin de yashi, najin kenya so shia. Tejin de yashi, madeya de yasura shia me. Taniyaoga lode nilan shiku shia. Tayao ngasha me. Sura yonji chepele. Eri yonji jene. Leshi tamambuguri sonangere, tinan sise, midasu poa. Sompe pikera. Tayonji chepe. Eri sompe laide. ตระหมิ้วสีนี่ฉะอย่างนั้นนี่พี่รอตะบิญญุตัญญ์ဆိုတဲ့အတိပွင့်နေရလာတာပေါ့အဲ့ဒီတပิญญุตัญญ์ဆိုတဲ့အတိပွင့်နေတမဆက်ကြာဆိုတဲ့အတိပွင့်နေဟောပြောပြီးမြတ်စွာဘုရားတရားဝါဒီကိုချမ်းသာဒုက္ခရရှိတာပဲပေါ့ဟောတရာမျိုးစီလီစိုက်ပြလိုက်တဲ့သဘောပဲဒါကြောင့်ဘုံနာကြီးကိုရှင်းပြတဲ့အခါမှာငါမှာတရားဆိုတဲ့မျိုးစီရှိတယ် စာမေးကျမ်းကမှာတရားကိုမျိုးစေ့နဲ့တူပုံကိုနှိုင်းရှင်းပြထားတာနှစ်ခုရှိတယ်။တရားဟာမျိုးစေ့ဟာတဲ့ကိစ္စနှစ်ခုကိုဆောင်ရွက်တယ်တဲ့။ဒါကိုယ်ကိုစဉ်းစားကြည့်လိုက်။တယက်စီကလေးဆိုတော့တယက်စီလေးဟာအလုံးနှလုံးလုံးတယ်တဲ့။ညီကြီးတဲ့ကိုချဆိုင်လိုက်တဲ့အခါအောက်မှာအမြင့်ကလေးဆင်းလာတာဒါသူ့အလုပ်တစ်ခု။အပေါ်မှာအညောင်းကလေးထွက်လာတာအလုပ်တစ်ခုပဲ။ အဲ့ဒီနှစ်ခုကိုတရားစီကလှုပ်တော့တာပြီးတော့အဲ့ဒီတရားစီပဲရောက်တော့ပုတ်သွားတာပဲမဟုတ်လားကိုယ်ကမရှင်းသေးလို့ရှိရင်အေးရောက်တဲ့အခါစိုက်ကြည့်မျိုးစေ့လေးကအောက်အမြင့်ကလေးဆင်းလာတာဒါသူ့အလုပ်တစ်ခုပဲအပေါ်ကိုအညောင်းလေးတက်လာတာအလုပ်တစ်ခုပြီးရင်သူပုတ်သွားပြီဒါသူလှုပ်သွားတဲ့အလုပ်နှစ်ခုပဲနော်အမြင့်ဆင်းလာရဲ့အပေါ်မှာအညွန့်တက်လာတာရဲ့အဲ့ဒီနှစ်ခုလှုပ်တယ် တရားဟာလည်းထုတ်တူပဲတဲ့ဒီတရားမျိုးစေ့ကနေပြီးတော့တိလလုံကြုံလာတာဟာဒါတိလစောက်တိလာတာအောက်အမြင့်ဆင်းတာနဲ့တူတယ်တမထဝိပဿနာချင့်စင်တွေကိုကျင့်လာတာသို့မဟုတ်တမာရီပညာအလုပ်တွေကိုလှုပ်လာတာအပေါ်အညွန့်တက်လာတာနဲ့တူတယ်ဒီနှလုံးလှုပ်တယ်လို့ဒီလိုပြောတာကဲမြတ်စွာဘုရားဟာသူ့မှာတရားမျိုးစေ့ရှိတယ်ဆိုတော့ဒါကိုစိုက်ပျိုးဖို့လှုပ်တာလေ ကြည့်မြတ်စွာဘုရားအနောမတောင်ကမ်းမှာဂရိကာရပြမကြီးလှူဒန်းတဲ့ကြာပွင့်နေရတဲ့သင်္ကန်း
Chayu yet a thing I'm of who now. Chawinea yard a thing I'm of who you'll be though. Oh, Jamshe, can you like that chain? The last of it, me detrala. Any and a video. The Adamari, which don't like that. The Maripinia, long as in you, Lolo, now so ma. Chowney Jare Kama, Manganel Lanyamo Yodo. Piazza do Yodare, oh. ที่มิวสิกอันนี้ปอบพวาลาราเวดาเนาะตราสุรมิวสิกอันนี้ปอบพวาลาราโกเจนดีลารีเทนเดนซอชอลเดตมารีปิญญาอเจนิวเจนเนาะตรามิวสิกอันนี้พี่รู้อเมียเตสเซนเนอัญญ์เตลลาร์เอริกนักคูลูดเอราวุยิญญ์มีมิอาสอบยางามาตรามิวสิกสิเดลูทิลูปิอาร์ตันทาบีซันตะโบวูทีเด เอริตรามิวสิกนี่ก็ไส้ปิ้วไล่ลูกอเมคลีถั่วลาบีอญ่นลีตัดลาบีสุโลษิญชีตะอู้โมระบอกลูกสุดแล้วได้เยหลองอยู่เนี่ยลงลอดมาบ่มูลีหยั่วฉะไล่มาปูพี่รอไส้ลันชินลันพี่รอตันซวนนาเนาะตันซวนลาตรามิวสิกนี่ก็ปอกลาได้ตีละตรามิวสิกนี่ก็ถั่วปอลาได้ตมาริปัญญาเอริ ชินตันทวาใจนี่บ่บาลุร้องซอมวยหลูเด้อบ่เนาะตะบาวะโหจิเมียสอบยาเปกะรีตะบาวะโหฮอดาตัตถะวีสันตะโปวุฒิเด้อวุฒิซะมวยหมู่บ่ตะโปสุเด้ออัจฉิตีละลงจงอองตมาริรีปัญญารีโหไถ่ไถ่หมู่สุเด้ออัจฉิเตยาหาบ่าร้องซออินทรียะตันวะอินทรีรีโหไถ่ไถ่ซ้อมๆหมู่เว้ย อินทรีย์ก็ไม่ทิ้งได้หน่อยมุไม่ซ้อมๆหน่อยมุเมษีก็ဝင်แน่อายุนาก็ဝင်แน่อายุนักข้องก็ဝင်ละได้อายุเลียก็ဝင်ละได้อายุคณะก็ဝင်ละได้สิทธิ์ก็ဝင်ละได้อายุนี่เอริอายุนี่บ่มาโลภะဖြစ်ดอดะဖြစ်มั้ยสุรุษิญเนาะตัวอ่ะดีตีละจุบปอกตัวไหนน่ะโอ้จุบปอกตัวได้คนน่ะก็ตระดียาก็หนีพี่တော့ผิดปอกละได้อเมฆคลีอ่ะ 6 ตัวตัวหน่อยน่ะไอ้ฉောက်ตุ้ยไม่ตั้วอ๋อหอดิโมยิลิสุบแผ่นไปเลยซะเอริไอ้นริยะตันวะไอ้นริโกทิ้งๆซอกๆหมุญาติหนานาเลียโกสึกกับผิดปอลาเมลောบะโรธะฐาริโกทิ้งๆซอกๆหาโมยิสุบแผ่นไปน่ะเนี่ยดุรุเว้เด้ไส้ลั้นสุบีลาเมฮอดิโลฮอดาเนาะโมยิสุบแผ่นไปไล่ดิโลเว้ไส้ลั้นสุบีลาเด้เด เอริโลไส้ลั้นสุบีลาตะป้องวุฒิเนาะตะป้องวุฒิโมยิเวตะเป็นนี่ปอกลาราดีอณีทาเล่ตะคู่เมษสอบพะอิญเปียวไล่ตาเอริโลผิดพุตระสุเรမျိုးสิเล่เจ้พี่တော့โมยิสุบแผ่นในคามาไส้ลั้นสุบีเรตะเป็นကလေးตะคู่ผิดลาพุสุราบาลุพุหลูรงซอ ปัญญามียุคะนิงกลันอธิปัญญาเนี่ยงาถွန်แยกใส่ปิ้วออกมาถွန်แยกขึ้นหาปัญญาเนี่ยถွန်น่ะอ๋อถွန်เนี่ยแท้เลยสรุปมะรู้อัธถาดิแผ่ดาลิปองนี่โหแล้วแผ่ชิ้นขึ้นไล่เดอหุเตปองเม็ดดิบาดิชิ้นตองแท้ไล่เดถွန်ไล่เดยุคะนิงกลันแท้เลยถွန်เลยสรุปสิงนวายะอาโกต้องฉะน่ะဖြစ်တော့จองนวากะเดตะโพก็ยุคะ แท้ก็นิงกลันอ๋อตั้วเผ็ดท่าละเอริมาปัญญาก็แท้ตัวตะโพลูกดิลูกอุปมาเปยพี่รอหิริอีตาเด้หิริอุตตัปปะสรเตยาหาอีตาสรทนตันอืมမျိုးอ่ะလူတွေပြောရင်လည်းတိတ်တဘောပေါ့မှာဟုတ်ဘူးတမားလေခင်းနဲ့သွားပြီးတော့ခေါ်မရမှာနဲ့ အဲ့ဒီတဘိုးရဲ့ထဲရဲ့ဒီနှစ်ခုပေါင်းဆက်ပြီးတော့ထားတဲ့အသားเจ้าကြီးတဘိုးနဲ့နောက်ကထွန်နဲ့တွဲထားတဲ့အသားเจ้าကြီးကိုထွန်တန်လို့ခေါ်တယ်ဆက်ထားတာเนาะအဲ့တော့မြန်မာဘဝကမြန်မာပြည်ကနေကြည့်ရင်တော့ပုံလေးပါတယ်ဒီမှာဟဲ့ထဲเจ้าဟိုပုံကြီးပြမှာပို့သိအဲ့ဒါဆက်ဆက်ထားတာဟိရိဩတ္တပဟာရှင်းနေတော့တွဲပေးထားတာဖြစ်တော့ကြောင့် ခொနာအဆက်ကြောင့်ဆိုတဲ့တရားဟာထွန်တမ်းပဲတဲ့မနောယွတ်တာ
အဲ့ဒီတဘိုးတို့ထဲသွားတို့ထွန်တန်တို့ဒါတွေအရကုနဲ့တကုတွဲနေအောင်ခြေတဲ့ကျိုးရှိတယ်အဲ့ဒါဘာနဲ့ခြေတာလို့ဆိုမနလို့ဆိုတယ်တိကျိနဲ့စိတ်နဲ့တမာရီစိတ်နဲ့ခြေနှောင်ထားတာအဲ့တတိမေဖာလပါစနာတတိဆိုတာဖာလဆိုတာထဲသွားဟောတန်နဲ့လောက်ထားတဲ့ထဲသွားထဲသွားရဲ့ပါစနာဆိုတာ นัวหมองเนี่ยตะเปียตะติสระโกโกเมเรนตะติเป้นี่เลยสู้หยอดเด้ถ้าจังหมูตัวแท้ตัวเนี่ยแหละตู่เด้เน่นันตะเปียเนี่ยแหละตู่เด้ซออ้อดาริโกอต้องฉะพี่รอเมษวะพะยาเตียจิ่งเก่ดาริโกไส้ปิ้วยิ้เนี่ยอุปมาเป้บีแลถอนยิ้เนี่ยอุปมาเป้บีเมษวะพะยาฮ้อเน่ดาเนาะเมษวะพะยาฮ้อดาปัญญาสระทะโบ ထဲထဘိုးရဲ့ထဲရဲ့ထဲသွားရဲ့ထဲသွားထိတ်မှတတ်တဲ့ဟာကဟိုတန်နဲ့လှုပ်ထားတဲ့ဟာကြတော့တတိဟီရီဆိုတဲ့ထွန်းတန်တမာရီစိတ်လို့ဆိုတာကျိုးတတိဆိုတဲ့နှင်းတန်ထဲသွားနှင်းတန်အဲ့ဒါတွေနဲ့ပေါင်းဆက်ပြီးတော့ထွန်ရက်ပြီးတော့ခေါနာက တရားမျိုးစေ့လေးကိုချလိုက်တော့မိုးလေးရွာပေးလိုက်တဲ့အခါအပင်နေပေါက်တာဒီလိုဆုလို့တာပေါ့နော်အဲ့တော့ဆုလို့တာကအခုလိုထွန်ရက်စိုက်ပြိုးဖို့အတွက်မျိုးစေ့နဲ့တူတဲ့တရားတရားမတမအရေးကြီးတယ်ကိုကျင့်တရားကိုထိမ့်သိမ့်နဲ့အိန္ဒိယသာဝရအိန္ဒိယကိုထိမ့်ကြောက်မှုကလည်းပဲမိုးရီနဲ့အလားတရံတူလို့အရေးပါတယ်တပင်ရှင်သာမှုအတွက်ပေါင်းမြတ်တွေကိုရှင်းလင်းပြီးထွန်ရက်တာ မြေကြီးကိုမျိုးစေ့ချလို့ရအောင်ထွန်ရက်ပေးတာပညာဟာလည်းပဲအရှုပ်ထွေးတွေကိုရှင်းပေးတာဖြစ်တော့ကြောင့်ထွန်သွားနဲ့တဘိုးနဲ့အလားသရံတူတယ်အဲ့တော့ပညာကိုပေါင်းစပ်ပြီးတော့အပြုပေးထားတဲ့ဟိရိဝတ္တပါထွန်တန်နဲ့အလားသရံတူတယ်တမာရီစိတ်လေးဟာအာယုန်နဲ့စိတ်ကိုချီနှောင်ပေးထားတာဖြစ်တော့ကြောင့်ကျိုးနဲ့အလားသရံတူတယ်တတိဆိုတာကြတော့ ตันเน่ลุถ่าเดแท้ตวาเยเนนันตะเปียเนอลาตระนดูเดลุสุลุราเนาะเอ้อนัวก็เป็นหน้าหยอดนะนาวป้ายจะเมษวะพะฮอดเลยวีริยันเมธุระดอรชันลุงละวีริยะนัวเบะแท้ตุผู้มาเนาะดีถွญญีโหยมุยาด้วยนัวสุราลุงละวีริยะโหเปียวดาฮะเด้เอ้อลุ နှစ်နံတပြားလေးနဲ့တို့ပြီးတော့ကျိုးပန်းအထုတ်လိုက်တာကျိုးပန်းအထုတ်လိုက်တဲ့အခါမှာသီးနှံတွေပေါ်ပေါ်လာတယ်တရာကနေဆက်ပြီးတော့တီလာတယ်တီလာတွေဖြစ်လာတယ်တမာရီတွေတက်လာတယ်ပညာတွေတက်လာတယ်အဲ့ဒီမှာအဲ့ဒီသီးနှံတွေအကောင်းမလောင်းတွေမဖြစ်စီရအောင်ဘာနဲ့လုပ်ရတော့ကာယခုတ်တော်ဝစီခုတ်တော်တဲ့ကာယတော်ရ วสีดวาระนี่ลွန်จุหมู่ไม่ผิดหรอกลงๆชုံๆกายกังวสีกังโหไถ่ๆสอดๆเตะอาหาริอุตริยตอเตะไถ่ๆสอดๆพี่တော့เนาะไถ่ๆสอดๆหมู่เเละมาอสาสาราโหเลยเวไถ่ๆๆๆสอดๆอะเตะเนาะกายกุฏฐะวสีกุฏฐะอาหาริอุตริยตอ ကိုချင်းတရားနဲ့ပတ်သက်ပြီးတော့ဒါမြတ်စွာဘုရားသုံးလိုက်တာပေါ့ကာယကံဝစီကံထိမ့်သိမ့်ဆောက်ရှောက်တယ်ကိုချင်းတိလာတွေနဲ့အစာအာဟာရနဲ့ပတ်သက်လာပြီးတော့အတိုင်းအတာကိုသိတယ်ထိမ့်သိမ့်ဆောက်ရှောက်တယ်ဒီလိုဆိုလာအဲ့ဒါတွေနဲ့ပေါင်းစပ်လိုက်တဲ့အခါမှာခုနကဒီတိပင်တပင်ဟာရှင်သန်ထွားကျိုင်းလာပြီးတော့သစ္စံကရောမိနိဋ္ဌာနံအမှန်တရားကိုသိတာဟာ အဲ့ဒီကြီးထွားလာတဲ့အပင်တစ်ခုတိဋ္ဌံတွေကိုရိတ်သိမ်းခြင်းပဲဖြစ်တယ်။သောရစ္ဆံမေပမောစနာစိတ်တွေဟာလုံးဝယဉ်ကျေးလိမ်မာပြီးတော့သွားတယ်။အမောက်ထောင်းတာမရှိဘူး၊ထော်လော်ကန်းလန့်နေမရှိတော့ဘူး။စိတ်ဟာလုံးဝငြိမ်သက်ပြီးယဉ်ကျေးလိမ်မာတဲ့အဆင့်ကိုရောက်သွားတယ်ဆိုတာအရဒမဲ့အရဒဖို့ရသွားတာဟုတ်ဆိုတယ်။အဲ့ဒါကြတော့ပမောစနာ လုပ်ငန်းသိမ်းသွားပြီပေါ့ဒီလိုဆုလို့ရနော်လုပ်ငန်းသိမ်းသွားတယ်
Tisangromi Tisadiago delight ha, Papi Laronso. Shake the inyame. Tisadia delight chin ha, shake the inyame. Conaronga, the ragani, sentelare. A jury, a deity, a nanny, who yate then you like her. She then you like Biro. Now, Soma, a random at Radifu, yalite ha. Down to Longan, be so near me, Pietello. Yes, of ya, till you haul it. No, Edima, 2 years I built any yama pare, no had the shen ha. Betty on Dora Ronzo, Yoga, Liba, Konya, Nathan Tio. Now, Miss Open, Eddie Navan Yau Dwabi, Radame Radfu Yarane, Navan Yau Dwabi, Solution. So, in Tokasura, Barkuma, Mapchito, Bonaji Nalere, Sakalone, Don Chapido. Tukore, 20 years I Biobi, Omiamuya Lare, and the Tamu, Yes of Ya, Hora, no? Erelu, they up for me to Holida. Hobbido Nigonjo Nine, Babiaronso. Ewa meta kati katar. Hori lu twenyemu mu nga twangera hare. Ba hodi amatapla. Eri twenyemu ha bale luswe. Nevan sure, peroma madeare amata sure, adihu tibire. Tu saibiola lu yalide. Adina ne ha peroma madeire, adirihu yalide. Nevan sure, chu yare lu. Yasab ya dilu hor. Etan katin katidawana tava doka pamosadi. Nga 20 years de 20 years niu, 20 years saibiome so ye. Sia doka alunga lumyang nine. Mentoni de tonaria, tenela le tonlao, tenela le tonlao. Peroma somatan nine, 20 years saibiomu, nga 20 years saibiomu garo. Avadasure, neighbor. Amata Palasure, Navan Sure, Adiu, Tibilusin, Alunga, Dakare, Pida, Pidoavi, Peroma, Dokari, Mayado, Dokari, Alunga, Lumiao de Lu, Yes of Yaga, Erlu, Holiday, Kajaro. Let on a bonajiga, Nasai Tao Yingani, the watcha, Dor. No? Do Sibio Mure, Miaswa Talon, Yes of Yaya, Sibio Mu, do the Wobo Dor. Cojendiane Padre Samuel. The Wobo Dora Balo Donsui. Shuquechine. Pianduavi or Shuquechine Nogana of any tailor, a jarama. The Wacha Dora Cajara, Shuquechine Nogana of any tailor. Balo Donsu, Ponsa du Pong or more paya than Kuma Nogana of Engo, Pomi Vare Sovio. Cut the gobble won, go to heart again, let the Maji be. No. ยีจีดองทรนําหมอบผัวตะคูลงโทนနိုင်เนี่ยบ่กูรอว่าตะเก้เลยตะมาจีဖြစ်ပါတယ်ยันหิอหังกรมอมตะพลันกตัยกตติอศีพยาฮะมติยาอมัยตีကိုตีတဲ့ไส้ပြိုးတဲ့လုပ်ငန်းတောင်မှာအရှင်ဖျားထွန်ရဲ့လိုက်ပြိုးနိုင်ပါတယ်အံဩဇာကောင်းတဲ့ပုဂ္ဂိုလ်ပါပဲလို့ဆိုပြီးတော့ นึกกันน่ะซ้อนนี่อภิหลู่ได้อาการจ้ะเนาะญัสวะพยาบาเปล่าร้องซะกาถาภิกขิตํเมอาโวสนิยันเนี่ยเมงกาถายึดปี้တော့งาก็เตยธรรมရှင်ลินฮ้อปะปี้มาลาหลู่ได้หางาတို့ไม่ซ้าได้ฟูเด้เนาะญัสวะพยาบาลุญญ์เปยะตะเลลุสุราสาเปจ้างกันมาบลุရှင်းถ่าร้องซะ พระญาติก็ซ้าจินหลุเปล่าเลยหลุพระญาติฤทธิ์เทมมาซะหลุพระญาติลาดาดีมานุกนาซ้อมซ้าจินหลุลาลุขันนะไม่หอบผู้ปุญญาจีโกရှင်းปะจินหลุเตียฮ้อผู้ลาดาลาดาซ้นขันเนี่ยสุราลั้นซะตะคู่เบ้ซ้นขันยินจั่วลาเออปุญญาจีก็ซ้อซ้อก็တော့ไม่หลุบาเว้เนี่ยคู่มะยัสสะพระญาติก็เตียธรรมฤทธิ์ฮ้อเปล่าปี้တော့ ရှင်းလင်းပြတဲ့အခါကျတော့မှသူကလာပေးတယ်ဆိုတော့ဘာနဲ့တူတုံးဆိုတခြင်းလေးတစ်ပုတ်စုံတဲ့အခါမှာပန်းကုန်တက်ဆွတ်တာနဲ့တူနေအဲ့ဒါမျိုးလက်မခံဘူးလို့ဆိုလို့เนาะအဲ့ဒါမျိုးလက်မခံဘူးတဲ့အာလုံးလို့စူးချတာမျိုးမလုပ်ဘူးတဲ့ဗျာကာတာဝိကိတံမေအဘောဇနိယံဒီလိုကာထာရွတ်ပြီးတော့ပြောပြလို့
ตบโฉจะไปหลู่ราจ่าတော့ခုနကပန်းကုန်းစွတ်ထားနဲ့သွားတူနေတယ်ဆူချတာနဲ့တူတယ်ငါလက်မခံဘူးတဲ့။တံပတ်တံပြမနနေတတံမောတဲ့ဒါတွေကငါတို့ထုံးစံမရှိဘူးတဲ့။တရားဓမ္မအတိတဲ့ပုဂ္ဂိုလ်တွေဟာအခုလို့အပေးယူလုံးတာမျိုးမကြိုက်ဘူးတဲ့။ကာထာဘိကိတံပနုတံတိဗုဒ္ဓ။ကာထာရုပ်ပြီးမှရလာတဲ့အစာအာဟာရတွေကိုငါတို့လက်မခံဘူးဆို။ဒီအစင်လာကဘုံနာတွေကရှိတယ်။ ကြည့်နေသုဒ္ဓသောမဇာထဲမှာဆိုရင်တတရဟခါထာ၄ပုဒ်ဆိုပြီးတော့เนาะနန္ဒမင်းစီသုဒ္ဓသောမနန္ဒပုံနာကြီးကသုဒ္ဓသောမဘုရင်စီမှာခါထာရွတ်ပါမယ်အဲ့ဒီခါထာဟာတက္ကရာဟုဝိတယတန်နေဆိုပြီးတော့လာရွတ်တာလေကိုခိစွတ်သိမ့်တရားနေမှာပေါ့အဲ့ဒါလို့လာရွတ်တဲ့ခါထာတွေကိုခါထာတဘုဒ္ဓပုဂ္ဂိုလ်တရားတရားတန်နေဆိုပြီးတော့ခါထာလာရွတ်တာပုံနာတွေကအဲ့ဒါလို့ခါထာရွတ်ပြီးတော့ပတ်စံတ
ไปหาสิ้นไปแล้วไอ้เรามีงากาถายุโรยาละลำคำมูเรมิโรลมโหฟูเรลำคำเอ้อตัดดาระหากาถาเรยุทธาจีเรตับีเรวัตมาเตธาตับีโกเวธาตานุสเรตะคาถายุปีเตยาสุชาเรตุรวะเอริวะตุระตมะปิญญีอะเตยามะกะวะอุเมหะตัมโมชิวะเรยอตะทองสุวิโร ตัดดาระหานี่ตัดดาระหาဖြစ်သွားတယ်1000ပေးတယ်ဂါထာတပုတ်ကို1000လေးတောင်ပေးလိုက်တာအဲ့တော့เนาะအဲ့ဒါတွေကပုံနာတွေကအဲ့ဒါလိုရွတ်ပြီးတော့ပတ်စံရှာနေကြလူတွေဆိုရသော်ဘုရားလည်းလူတွေကထင်ကြမှာပေါ့ကြည့်ပုံနာရဲ့လဲသေးသွားပြီးတော့ဂါထာရွတ်ပြီးတော့နှုတ်ကနာဆုံးစားတယ်ဆိုပြီးတော့ပြောခံမှာပေါ့လူဆိုတာကမဟုတ်တာပြောဖို့ရလွယ်တယ်လေတိတ်လွယ်တာမဟုတ်တာပြောလို့လွယ် အဲ့ဒါကြောင့်မြတ်စွာဘုရားကညင်းပယ်တယ်ဂါထာဘိခိတံပနုဒန္တိဗုဒ္ဓမြတ်စွာဘုရားတွေဟာဂါထာရွတ်ပြီးတော့ရတဲ့အစာအာဟာရမျိုးပယ်တဲ့ဓမ္မေတတိပြမနာဩဋ္ဌိရေတာတို့ဟာလိုက်နာရမယ်ကိုချင်းတရားတွေအတိုင်းပဲတို့ရဲ့အသက်မွေးမှုကစင်ကြယ်တယ်ပြီးတော့လို့တောင်းပြီးတော့အခကျင်းကိုယူရမျိုးမဟုတ်ဘူးလို့ဒီလိုဆွလို့လိုက်တာပေါ့နော်အဲ့ဒါလို့ဆွလို့လိုက်တော့ပုံနာကြီးမှာ သူကတကယ်ကိုဟိုလူကျင်တဲ့စိတ်ကြောင့်မို့လို့လာလှူတာပါလာလှူတော့မြတ်စွာဘုရားလက်မခံဘူးဆိုတော့သူမျက်နှာပြက်သွားတော့မြတ်စွာဘုရားဆက်ပြောတယ်အညီနတ်စာကေဝလိနံမဟေတိန်မင်းဒီနုကနာသမေးမတပါဇန်နဲ့ဟာတွေနဲ့အနေတိုင်းကောင်းပြီးတော့ကိလေသာအသွားတွေကုန်ပြီးစိတ်ပူလောင်မှုတွေငြိမ့်နေတဲ့ပုဂ္ဂိုလ်ကိုလှူပါတမ်းပါတဲ့ ခိတံဟိတံပုံညခိတံဟိတံပုံညပိခတ္တဟောတိအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေဟာကုသိုလ်ကောင်းမှုလုပ်ဖို့အကောင်းဆုံးပုဂ္ဂိုလ်မျိုးတွေဖြစ်တယ်ဘယ်လိုပုဂ္ဂိုလ်မျိုးတွေဆိုကေဝလီတဲ့ဂုံအားလုံးနဲ့ပြည့်စုံတယ်မဟေတိမြင့်မြတ်တဲ့တရားတွေလက်ခံထားတယ်ခိနာတဝအာတဝဆိုတဲ့အကုသိုလ်တွေစီဝင်မှုတွေကုန်တယ်ကုတ်ကုဆတန်တရားတွေပူလောင်မှုတွေကုတ်ကုဆဆိုတဲ့ ပူလောင်မှုတွေငြိမ်းအေးတယ်ကုတ်ကုဆဥပတ္တန္တအဲ့ဒီပုဂ္ဂိုလ်တွေကိုအန္နေနပါနေနဥပတ္ထသူတဲ့ထမင်းတို့အဖျော်တို့စားစရာတောက်စရာတွေနဲ့မင်းပြုစုပါတဲ့ဒီနုကနာဆုံးကတော့မင်းဂါထာရွတ်လို့လာပြီးတော့လှူတဲ့ဟာဒါလက်မခံဘူးအဲ့ဒါဖြင့်ဒီနုကနာဆုံးနေဘယ်ပေးရမလို့ဆိုတော့မြတ်စွာဘုရားဒီနုကနာတွေကိုတဲ့ ညည်ကြီးတဲ့တွင်းလေးတူးပြီးတော့မြုပ်ချင်မြုပ်လိုက်တဲ့အဲ့လိုမဟုတ်ရင်ပိုးကောင်မရှိတဲ့ရေတဲကိုတွန်ပစ်လိုက်လို့မြတ်စွာဘုရားခိုင်းတယ်ခိုင်းလိုက်တဲ့အခါဖျားခိုင်းတဲ့အတိုင်းပဲသူကအနာနာမရေအိုင်ရှိတော့အဲ့ဒီရေအိုင်နဲ့သွားပြီးတော့နုကနာခွက်ကိုသွားပြီးတော့တွန်လိုက်တာဘာထူးထူးဆန်းဆန်းနေဖြစ်တုံးဆိုနုကနာကရေထဲလိုက်ထည့်လိုက်ရောရှဲကနေ မိဖုတ်ထားတဲ့တန်ကြောင်းကြီးရေလဲထဲလိုက်တယ်လို့ပဲပွတ်ပွတ်တိဆူးလာပြီးတော့တဆဲဆဲမြည်သွားတယ်တဲ့လို့ဆိုတယ်နော်အဲ့တော့မြတ်စွာဘုရားကဘာလို့စွန့်ခိုင်းတာတုံးလို့ဆိုမြတ်စွာဘုရားကလက်မခံဘူးအဲ့ဒါကိုသူများတွေကိုငဲ့ညာတာအပြစ်တင်လို့ရှိရင်ငဲကြီးမှာဆိုလို့မြတ်စွာဘုရားလက်မခံဘူးလက်မခံတော့မြတ်စွာဘုရားဖုံးမိလိုက်မဲ့ထင်ပြီးတော့နတ်တွေကနတ်ဩဇာတွေထဲလိုက်ကြတာတဲ့အဲ့
chanai, Janabu, chanai, Tosai, Dokayam.
ตั๋วซายเดี๋ยวก็ยอมมาอาสาไม่เจออะไรจะมาเมียสอบยังอ่ะทีนูก็น่าจะว่าอูซาบิอาสาเจไม่ปู่กูงามมันมีมูเด้อะไรจะมาดูส่งไล่บาลูกเดียวตั๋วส่งไล่เด็กอ่ะแต่เชื่อเชื่อมีตัวละเนาะมีผู้ทาร์เรตันเอาหนี้กูยีเร่เทไล่เดี๋ยวเว้ยเชื่อกันเนี่ยสูบีโร่ปวดปวดยีบวกคลีดีท่าตัวละเอริมาดูอันออทไล่ลำบีโร่ ปูนาจีฮะเมียสอบยาปูมาจินโยมุวันตามูรีพิชลาบีโร่แต่ข้าเรียนเมียสอบยาเย่สมัติตอนเด็กมูรีอยู่ดูเล็กขามารอมเองพยาวกู้เวรปกู้พิชยองน้อยไล่เด็กเช็ดเช็ดแม่ดูพยาวกู้เวรกู้เวรบีเร่กู้เวรอยู่ในมังกาบุเมียสอบยาเย่เดียร์มาอูนาเลียเร่ข้าจารอตัวฮะลูกว่ากันดีข้าชอบบีโร่เสียงบังวุ ยาสอบยาหนีไปเลยแต่ยาเรามาเอาเช่นจะเอาทุเรศนะน้องสงจะเราดูยานาจิพิจารณาเลยกติปาราดวาซาสุเรปูนาญาญาณาที่อมพิจารณาเลยเอร่าฮะยาสอบยาเด็ดดอลลิสเซโกเนอีกันนั่นล่ะสุเรปูนาญามาดินตรงนี้ดงะจงดุยกี้อะไรพิจารณาคือเวยาสอบยาฮะไปดูรีบาเวทเทนเทนสอบีระ ที่ปุ่นนั่นยี่จูสิบุตรเลยล็อกกระดาษรูจูดเนี่ยสอบยาคุลูจูบังอัตุเคระตูน่าเลยเรื่องเล่าหนึ่งตรงชาบีโร่ที่ปุ่นกูยังตั้งแต่ยาวเสียงก็ลมยามบุตรจูสาปันสาสองยี่ปีกันทับเชิดเอ็ดอาจารย์บอกลูกกระดาษรูจูเนี่ยโบราณยี่จูบังเจดีฮะเอ็มดามะเจสุตินจะก้าวบีโร่ลมเอชิมาลาทับเชลู เดี๋ยวเช็คเห็นตัวเส้นไปแต่ดูนี่เนี่ยเมื่อสอบยาที่เองก็รู้ไม่ได้คงรู้เชื่อสุรีกูอายุบิวบีโร่พอรันรู้ได้ที่ภาวนาเดียบเชื่อว่าเอาโจซาอัตุนัยยาบาเซกุนตรีมิดาบวยเอาตัดดาวมีอาสวาเฮียงกว่า ฉันนาจาวาจีตันดวามยาสวาปียังกว่าฉันนาจาวาจีมิดายจังตุงอาพยังยินเจนจาวาจีมิดายจัง ตรงกับฉันยินเจนจะบาดีเทศิจัมมาสิจันนาสิจันนาลุยสันดาปีบาดีลุยสันดาปีบาดีเทศิจัมมาสิจันนาลุยสันดาปีบาดี พลันดาตุกะปิงเกษามิดาบุญเองดูติงเกมามโนตระดีตาวิตามปวายันดูตุกันเกามิดาบุญเองดูติงเกมาสุบังบุอมิดาดาหูยามยุบาเวงเวลาเมเนยาวเนเชยุบังสงยาเจนยาตาวิตันเจเมอดงลงสมยาสวาตัดวาดุย มโนตระดิมีมีผิวเส้นอิจิลินดีเยื่อเส้นจีดินเส้นเหล่านี้หูดอเยื่อไอหนีอดเวนไนตุกขะเป็นอาซาเส้นทาวระอิมยาจินตาตายาบุญลันฉันนาตุกขะดีหูดอกุโมดราจาวันอดีพงลันดาวันตาเสวมิวโมลูเลจินูเวจงผู้เวียกงนิพิเวตุกันเนกาลีเอาลีเดยอเสตติมจัมปิดีดีหูดอยันนันอดี ปวายันดูกองสวามิตรใจไหลยืนนิจาภาษีกงตดี